မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့စက်တင်ဘာလ19ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကချင်ပြည်နယ်ရွှေကူမြို့ကနေပြီးတော့ဗမော်ကိုဆန်တက်လာတဲ့စစ်သင်္ဘော9စီးကို KI နဲ့ PDF ပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်ခဲ့ရာသင်္ဘော2စီးဟာနစ်မြုပ်သွားပြီးတော့4စီးကတော့မီးလောင်ပျက်စီးသွားတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ19ရက်နေ့မနက်ပိုင်းမှာရွှေကူကနေဗမော်ကိုလာတဲ့စစ်သင်္ဘော9စီးကိုတိုက်ခိုက်ခဲ့ရာစစ်သင်္ဘော2စီးဟာဒုတိယမြေချင်းအထက်နားမှာလက်နက်ကြီးထိမှန်ပြီးတော့နစ်မြုပ်သွားခဲ့တယ်လို့သိရပါတယ်ကျန်တဲ့သင်္ဘော4စီးဟာမြလေရွာအနီးမှာလက်နက်ကြီးထိမှန်ပြီးတော့မီးလောင်ပျက်စီးသွားခဲ့တယ်လို့သိရပါတယ်စစ်သင်္ဘော9စီးတွေကတစည်းသာလျင်ဗမော်မြို့ကိုရောက်ရှိလာတယ်လို့သိရပါတယ်ထီးချိုင်မြို့နယ်မြတောင်မှာလည်းစစ်သင်္ဘော2စီးကိုပြစ်ခတ်ဖျက်ဆီးနိုင်ခဲ့တယ်လို့သိရပါတယ်လက်နက်ခဲယမ်းရိတ်ခါတင်ဆောင်ထားတဲ့အဓိကဖလက်တန်ကွန်သင်္ဘောအားလုံးကိုပြစ်ခတ်ဖျက်ဆီးနိုင်ခဲ့ပါတယ်ပြစ်ခတ်ဖျက်ဆီးနိုင်ခဲ့တဲ့သင်္ဘောကအခုချိန်ထိစုစုပေါင်းသင်္ဘော10စီးရှိပါတယ်ထီးချိုင်မြတောင်မှာစစ်သင်္ဘော2စီးကိုဖျက်ဆီးနိုင်ခဲ့တယ်လက်နက်ခဲယမ်းရိတ်ခါတင်လာတဲ့စစ်သင်္ဘောအားလုံးနစ်မြုပ်သွားပါတယ်သင်္ဘောပေါ်မှာပါလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တချို့ရေထဲကိုခုန်ချပြီးတော့ထွက်ပြေးသွားပါတယ်တချို့သောစစ်သားအလောင်းတွေသင်္ဘောပေါ်မှာမီးလောင်တေဆုံးနေတာကိုတွေ့ခဲ့ရပါတယ်စစ်ခွေးအရှင်တချို့ကိုလည်းဖမ်းဆီးရမိထားပါတယ်လို့ KI ရဲ့သတင်းအရေးကရှင်းပြထားပါတယ်စစ်သင်္ဘောများတိုက်ခိုက်ခံရတဲ့အတွက်စက်တင်ဘာလ18ရက်နေ့ညနေ9:00နာရီအချိန်မှာဗမော်မြို့နယ်မြလေကျေးရွာကိုစစ်ကောင်စီတပ်ကတိုက်လေယာဉ်များနဲ့ဘုံများကျဲချတိုက်ခိုက်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းနတ်မောက်မြို့နယ်မှာရှိတဲ့ကျေးရွာများကိုစစ်ကြောင်းထုတ်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်များကိုကြားဖြတ်တိုက်ခိုက်ရာစစ်ကောင်စီဘက်ကအရာရှိတအုပ်အပါအဝင်10ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ16ရက်နေ့မှာနတ်မောက်မြို့နယ်အရှိချမ်းကိုအင်အား180ဝန်းကျင်နဲ့စစ်ကြောင်းထုတ်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုကန်တာရွာမှာတပ်ဆွဲထားပြီးတော့ကျေးရွာအတွင်းမှာရှိတဲ့ကြက်ဝက်ပဲနှမ်းဆန်နဲ့အဝိထဲများကိုခိုးယူကာပြည်သူများကိုဖမ်းဆီးနှိပ်စက်မှုများပြုလုပ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းပြန်လည်ဆုတ်ခွာလာတဲ့အချိန်မှာအောင်ဆန်းစလန်အဖွဲ့က40မမနဲ့လက်နက်ငယ်များနဲ့လိုက်လံပစ်ခတ်တိုက်ခိုက်ရာထိတွေ့တိုက်ပွဲ35မိနစ်ခန့်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။တိုက်ပွဲအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကထမ်းစင်နဲ့တည်လာတဲ့စစ်ကောင်စီတပ်သားနဲ့အရာရှိတအုပ်ပွဲချင်းပြီးတိတ်ဆုံးခဲ့ပြီးတော့ရုပ်အလောင်းများကိုမြေမြုပ်ခဲ့တယ်လို့သိရပါတယ်။ဒါအပြင်ထိခိုက်ဒဏ်ရာရရှိသူတအုပ်ကိုလည်းနတ်မောက်ဆေးရုံကနေတစ်ဆက်မကွေးဆေးရုံကိုပို့ဆောင်တဲ့အချိန်မှာသေဆုံးသွားတယ်လို့သိရပါတယ်ကျွန်တော်တို့သိရတာကတော့တခြားတပ်သားအဆင့်ဒဏ်ရာရရှိတဲ့သူတွေကိုလည်းစစ်ခွေးတွေကတိုက်ပွဲဖြစ်ပွားရနေရာမှာပဲပြစ်တက်ပြီးတော့မြေမြုပ်ခဲ့တယ်လို့သိရတယ်ကျွန်တော်တို့နယ်မြေရှင်းလင်းရေးမလုပ်ရသေးတဲ့အတွက်အတိအကျတော့မသိရသေးပါဘူးလက်ရှိအနေအထားအရစစ်ခွေးအနည်းဆုံး10ဦးသေချောင်းကိုပဲအတိပြုနိုင်ပါသေးတယ်မပေါက်ကွဲသေးတဲ့လက်ပစ်ဘုံနဲ့စစ်သုံးဆောင်ပစ္စည်းတချို့ကိုတင်စီရရှိခဲ့ပါတယ်လို့အောင်ဆန်းစလန်နတ်မောက်အဖွဲ့တာဝန်ခံဘာမထီကပြောဆိုထားပါတယ်အောင်ဆန်းစလန်နတ်မောက်အဖွဲ့ဟာ NUG အစိုးရထံမှလက်နက်တပ်ဆင်ပေးရန်တောင်းဆိုထားတော့လေပေးဆောင်ခြင်းမရှိတဲ့အတွက်ပြည်သူများရဲ့ကူညီပံ့ပိုးမှုနဲ့သာရရှိတဲ့လက်နက်နဲ့အခက်အခဲတွေကြားတွေကနေပြီးတော့မလုံလောက်တဲ့လက်နက်ခဲယမ်းများနဲ့တိုက်ပွဲများကိုဖော်ဆောင်နေရတယ်လို့အောင်ဆန်းစလန်နတ်မောက်အဖွဲ့တာဝန်ခံဘာမထီကဆက်လက်ပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကစီဒီအမ်ဝန်ထမ်းများကိုအမည်ပြတ်စည်ရင်သွင်းပြီးတော့နိုင်ငံကူးလက်မှတ်ထုံမပေးရန်ပိတ်ပင်ထားရာစီဒီအမ်ဝန်ထမ်းများနဲ့နာမည်တူတဲ့သူတွေကိုပါနိုင်ငံကူးလက်မှတ်ရှောက်ထားလို့မရဖြစ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကျန်းမာရေးဝန်ကြီးဌာနကစီဒီအမ်လှုပ်ထားတဲ့ဆရာဝန်ရဲ့နာမည်နဲ့တူလို့ဆိုပြီးတော့နိုင်ငံကူးလက်မှတ်ထုံမပေးဘူး။နေပြည်တော်စာတင်မှာဆိုတော့လေတင်တာပဲပတ်စပို့ကမရဘူး။အဲ့ဒါနဲ့နောက်ဆုံးဝန်ခံချက်တင်မှာဆိုလို့လေတင်တာပဲမရသေးဘူးလို့နိုင်ငံကူးလက်မှတ်ရှောက်ထားခဲ့တဲ့သူတအုပ်ကပြောဆိုထားပါတယ်။အလားတူပဲစင်ကာပူနိုင်ငံကိုအလဲပတ်သွားရောက်ဖို့အတွက်နိုင်ငံကူးလက်မှတ်လျှောက်ထားခဲ့ရမှာပညာရေးဝန်ကြီးဌာနက CDM လှုပ်ထားတဲ့ကျောင်းဆရာမတအုပ်ရဲ့အမည်နဲ့တူနေတဲ့အတွက်နိုင်ငံကူးလက်မှတ်အငင်းခံခဲ့ရတဲ့အမျိုးသမီးတအုပ်ကလည်း passport ရရှိရေးအတွက်အချိန်ချင်းစောင့်ဆိုင်းခဲ့တော့လေ6လကြာတဲ့အထိမကြာခဏချိန်ဆိုကနိုင်ငံကူးလက်မှတ်မရရှိသေးဘူးလို့ပြောဆိုထားပါတယ်တောင်ကြီး passport ရုံးမှာလျှောက်ထားတာ CDM ဆရာမရဲ့နာမည်နဲ့တူလို့ဆိုပြီးတော့ခဏခဏရက်ချင်းပေးနေတယ်6လလောက်ရှိပြီအခုတည်းထိကိုမရသေးဘူးဝန်ခံချက်တွေလည်းတင်ထားတာပဲလို့တောင်ကြီးမြို့ကနိုင်ငံကူးလက်မှတ်လျှောက်ထားသူအမျိုးသမီးကပြောဆိုထားပါတယ်ရန်ကုန်မြို့ကနိုင်ငံကူးလက်မှတ်အကျိုးဆောင်ပွဲစားတအုပ်ကတော့စီဒီအမ်ဝန်ထမ်းများနဲ့နာမည်တူတဲ့နိုင်ငံကူးလက်မှတ်လျှောက်ထားသူများအနေနဲ့ဝန်ခံချက်အပါအဝင်လိုအပ်တဲ့စာရွက်စာတမ်းများနဲ့အတူလျှောက်ထားရမှာဖြစ်တယ်လို့ပြောဆိုထားပါတယ်ရက်ချင်းပေးမှာဖြစ်တော့လဲခဏခဏရမချင်းလိုပါက VIP လမ်းကြောင်းနဲ့ငွေပေးပြီးတော့လှုပ်ဆောင်နိုင်ကြောင်းပြောဆိုထားပါတယ်စီဒီအမ်ဝန်ထမ်းများနဲ့နာမည်တူတဲ့ passport အမြန်ရရှိရေးအတွက်အနည်းဆုံးငွေကျပ်330ကျော်ဈေးပေါက်နေကြောင်းပြောဆိုထားပါတယ်စီဒီအမ်ဝန်ထမ်းတွေနဲ့နာမည်တူတာကနည်းနည်းဖြည့်ရှင်းရခက်တယ်အဆင့်ဆင့်စာတင်ရတယ်ထောက်ခံစာအစုံနဲ့တင်ရမယ်ရက်ချင်းပြန်ပေးမှာပဲရက်ချင်းပြန်မပေးခြင်းရင်တော့ VIP လမ်းကြောင်းရှိတယ်ဝန်ဆောင်က32သိန်းလောက်တော့ကြမယ်
တလားကနေ3လလောက်တော့ကြာနိုင်တယ်လို့နိုင်ငံကူးလက်မှတ်အကျိုးဆောင်ပွဲစားကရှင်းပြထားပါတယ်အချက်မဲ့စစ်ကောင်စီကနိုင်ငံကူးလက်မှတ်ထုတ်ပေးမှုလုပ်ငန်းစဉ်များကိုတင်းကျပ်လျက်ရှိနေပြီးတော့အထူးသဖြင့် CDN ဝန်ထမ်းများလက်ရှိတာဝန်ထမ်းဆောင်နေစေနန်း CDN ဝန်ထမ်းများကိုနိုင်ငံကူးလက်မှတ်လျှောက်ထားလာပါကထုံမပေးရန်ပိတ်ပင်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီလက်အောက်ခံစစ်တပ်ကတော်နဲ့စစ်နည်းပညာတပ်ကတော်တွေတည်ရှိရာပြင်ဦးလွယ်မှာတိုက်ခိုက်မှုများဖြစ်ပေါ်လာပါကရွှေပြောင်းနိုင်ရန်အတွက်စီမံထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြင်ဦးလွယ်နဲ့အနီးဆက်ဆုံးနောင်ချုံမြို့နယ်ကို TNL ကသိမ်းပိုက်ပြီးတဲ့နောက်ပြင်ဦးလွယ်ကိုဆက်လက်ပြီးတော့တိုက်ခိုက်မှုများရှိလာပါကစစ်တပ်ကတော်နဲ့စစ်နည်းပညာတပ်ကတော်နှစ်ခုကိုလည်းအရေးပေါ်ပြောင်းရွှေ့နိုင်ရေးအတွက်စီမံထားရှိတယ်လို့သိရပါတယ်သို့တော်လည်းဘယ်နေရာကိုပြောင်းရွှေ့မယ်ဆိုတာကိုတော့မသိရသေးတော့လဲအထက်ကအမိန့်ပေးလာမယ့်နေရာကိုပြောင်းရွှေ့နိုင်ရန်အတွက်စီစဉ်ထားကြောင်းသိရှိရပါတယ်လက်ရှိမှာတက္ကသိုလ်နှစ်ခုစလုံးမှာလုံခြုံရေးတွေအထူးတင်းကျပ်ထားတယ်လို့သိရပါတယ်ပြောင်းလို့ရွှေ့လို့လွယ်အောင်တော့ပြင်ဆင်ခိုင်းရတယ်ဘယ်နေရာကိုပြောင်းမလဲဆိုတာတော့မသိရပါဘူးအဲ့ဒီအချိန်ကျရင်လူကြီးတွေကရွှေ့ခိုင်းမဲ့နေရာကိုရွှေ့ရမှာပါအခုတော့ဘယ်နေရာကိုရွှေ့ရမယ်ဆိုတာတော့အသိပေးထားတာမျိုးမရှိဘူးလို့ပြင်ဦးလွင်တပ်သတင်းအရင်းမြစ်ကရှင်းပြထားပါတယ်စစ်တပ်ကတော်နဲ့စစ်နည်းပညာတပ်ကတော်မှာတင်နန်းသားဗိုလ်လောင်းနဲ့စစ်အင်ဂျင်နီယာတင်နန်းသားအရေးအတွက်များလဲနေပါနေပြီးတော့ပြင်ဦးလွင်တိုက်ခိုက်ခံရပါကအဲ့ဒီတင်နန်းသားများတွေကတချို့ဟာနောက်ချန်အင်အားအဖြစ်နဲ့တပ်ကတော်များကိုကာကွယ်ရမှာဖြစ်တယ်လို့သိရပါတယ်လက်ရှိလုံခြုံရေးအခြေအနေများအရညာပိုင်းစစ်တပ်ကတော်များနဲ့တပ်နယ်များမှာမီးအမောင်ချထားက24နာရီမပြတ်လုံခြုံရေးစနစ်များထားရှိတယ်လို့သိရပါတယ်လက်တလောပြင်ဦးလွင်နဲ့အနီးဆက်ဆုံးနောင်ချုံမြို့နယ်တောင်ခမ်းမှာလည်းစစ်ကောင်စီတပ်စခန်းများကို TNL နဲ့ PDF ပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်လျက်ရှိရာပြင်ဦးလွင်အခြေစိုက်စစ်ကောင်စီတပ်များကလက်နက်ကြီးများနဲ့တောင်ခမ်းဘက်ကိုပစ်ခတ်ပြီးတော့စစ်ကူပေးလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရခိုင်ပြည်နယ်မှာအေအေသိမ်းပိုက်ထားတဲ့ပုံနာကျွန်းမြို့နယ်ကိုအာဏာသိမ်းစစ်ကောင်စီကဘုံကျဲတိုက်ခိုက်မှုကြောင့်အရသာတအုပ်သေဆုံးပြီး3ဦးပြင်းထန်စွာဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ18ရက်နေ့ညနေကစစ်ကောင်စီက Jet Fighter တစ်စီးနဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့ပြီးတော့ပုံနာကျွန်းရသေးတောင်လမ်းစုံမှာကြောက်ရောက်ပေါက်ကွဲခဲ့တယ်လို့သိရပါတယ်။ကုညီကယ်ဆယ်ရေးပြုလုပ်သူတအုပ်ကညနေ4 နာရီလောက်မှာစစ်ကောင်စီကဘုံလာကျဲတာပုံနာကျွန်းမြို့အဝင်ရသေးတောင်သွားတဲ့လမ်းစုံမှာကြောက်ရောက်ပြီးတော့ပေါက်ကွဲခဲ့တယ်။အဲ့ဒီနားမှာက Carry Gate လှုပ်ထားတာလေခရီးသွားတွေနဲ့လူတွေအများကြီးပဲရှိတယ်လို့ပြောဆိုခဲ့ပါတယ်။အရက်သားတအုပ်ကနေရာမှာတင်သေဆုံးသွားပြီးတော့ဒဏ်ရာရတဲ့3ဦးကိုအရေးပေါ်စေကူတာကိုပို့ဆောင်ထားပြီးလက်ရှိမှာတော့၎င်းတို့ရဲ့ကျန်းမာရေးအခြေအနေကိုတော့မသိရသေးကြောင်းကုညီကယ်ဆယ်ရေးလုပ်သူများကပြောဆိုထားပါတယ်။လောလောဆယ်တော့နီးစပ်ရာကျန်းမာရေးဌာနကိုပို့ထားတယ်။ဆရာဝန်တွေကတော့စေကူပေးနေတယ်။ဒါပေမဲ့အသက်အန္တရာယ်ဘယ်လိုလဲဆိုတာတော့အတိအကျမသိရသေးဘူး။အသက်မသေးဘူးတော့ဆူတောင်းပါတယ်လို့ကုညီပေးခဲ့သူတူကပြောဆိုထားပါတယ်။စက်တင်ဘာလ16ရက်နေ့နေ့လယ်2 နာရီအချိန်ကလည်းဂွားမြို့နယ်ပေါက်တော်ကြီးရွာကိုစစ်ကောင်စီက Jet Fighter နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အရက်သား2ဦးသေဆုံးက9ဦးပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒဏ်ရာရတဲ့သူများကိုအရခတပ်တော် AA ရဲ့စေတပ်ဖွဲ့နဲ့ဆရာဝန်များကစေကူတာပေးနေပြီးတော့အာဏာသိမ်းစစ်ကောင်စီကရခိုင်ပြည်အတွင်းမှာစစ်ရှုံးနေတဲ့အတွက်အရက်သားပြည်သူများကိုဥတီပြီးတော့လေကြောင်းတိုက်ခိုက်မှုများလက်နက်ကြီးနဲ့ပစ်ခတ်မှုများကိုဇက်တိုက်ပြုလုပ်နေတယ်လို့သိရပါတယ်။စစ်ကောင်စီရဲ့အခုလိုမျိုးအရက်သားပြည်သူများကိုဥတီပြစ်မှတ်ထားနေပြီးတော့မြို့ပေါ်ကအိုးအိမ်ဆုံးခွာပြီးတော့ဆစ်ဆောင်နေကြတဲ့အရသာပြည်သူများဟာမိမိတို့ရဲ့နေအိမ်မြို့ပေါ်ကိုလာရောက်နိုင်ခြင်းမရှိသေးဘူးလို့သိရပါတယ်။အလားတူပဲအာဏာသိမ်းစစ်ကောင်စီကတိုက်ပွဲပြင်းထန်နေတဲ့ဂွားမြို့နယ်ကိုစက်တင်ဘာလ16ရက်နေ့ကလေကြောင်းကနေဘုံကျဲတိုက်ခိုက်မှုကြောင့်အရသာ2ဦးသေဆုံးပြီး9ဦးပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့ဒေသခံများထံကသိရှိရပါတယ်။ကျွန်တော်တို့ပေါက်တော်ရွာကိုစစ်ကောင်စီက Jet Fighter နဲ့လာပြီးတော့ဘုံကျဲတာရွာမှာကရွာသားတွေအပြင်စစ်ဘေးရှောင်တွေလည်းရှိကြတယ်။သေဆုံးတဲ့သူတွေဒဏ်ရာရတဲ့သူတွေရှိပါတယ်။ဒဏ်ရာရတဲ့သူတွေထဲမှာဒဏ်ရာကတော်တော်လေးကိုပြင်းထန်တယ်တချို့ဆိုမြင်လို့တော့မကောင်းဘူးလို့ရွာသားတို့ကပြောဆိုထားပါတယ်။လေကြောင်းကနေဘုံကျဲတိုက်ခိုက်မှုကြောင့်ဂွားမြို့နယ်ပေါက်တော်ကြီးရွာကအသက်33နှစ်အရွယ်ဦးအောင်ဆန်းဦးနဲ့အသက်80အရွယ်ဒေါ်တန်းကျွယ်တို့သေဆုံးခဲ့ရတယ်လို့သိရပါတယ်။အသက်90အရွယ်ဒေါ်အေးပုံအသက်65နှစ်အရွယ်ဒေါ်ရီနှင်းစီအသက်59နှစ်အရွယ်ဦးတင်လှမောင်အသက်18နှစ်အရွယ်မောင်ဖြိုးမင်းအောင်အသက်15နှစ်အရွယ်မဆုမွန်ကျော်အသက်73နှစ်အရွယ်မဆောင်းသဇင်ဦးအသက်73နှစ်အရွယ်မောင်မင်းခန့်ကျော်တို့ပြင်းထန်ဒဏ်ရာရရှိသွားကြတယ်လို့သိရပါတယ်။စက်တင်ဘာလ16ရက်နေ့နေ့လယ်2 နာရီအချိန်မှာစစ်ကောင်စီက Jet Fighter တစ်စီးနဲ့ဂွားမြို့နယ်ကိုဘုံကျဲတိုက်ခိုက်မှုကြောင့်ထိခိုက်သေဆုံးခဲ့ရတယ်လို့ရွာသားများကပြောဆိုထားပါတယ်။ဒဏ်ရာရတဲ့သူများကိုအရေးပေါ်ဆေးကုသမှုခံယူနေရပြီးစိုးရိမ်ရသူအများပြားရှိနေတယ်လို့သိရပါတယ်။ဆက်လက်ပြီးတော့ကြောက်ဖြူမြို့နယ်မှာစစ်ကောင်စီထောင်ထားတဲ့မြေမြုံမိုင်းကိုနင်းမိပြီးတော့မြို့ကန်အမျိုးသမီးတို့သေဆုံးခဲ့ရတယ်လို့သိရပါတယ်။အဲ့ဒီအမျိုးသမီးဟာကြောက်ဖြူမြို့တိုးချက်ရက်ကွက်9လမ်းကအသက်26နှစ်အရွယ်မနှင်းရီမွန်ဖြစ်ပြီးတော့စက်တင်ဘာလ18ရက်နေ့မနက်ပိုင်းကမြို့အပြင်ကိုထွက်ပြီးတော့ဟင်းရှာထွက်တဲ့အချိန်မှာစစ်ကောင်စီထောင်ထားတဲ့မိုင်းကိုနင်းမိပြီးတော့သေဆုံးသွားခြင်းဖြစ်တယ်လို့သိရပါတယ်။ဂုံးကျွန်းတိုက်နယ်အောင်စေရီရွာအောက်ဘက်မှာမိုးဟင်းခုနေတဲ့အချိန်မြေမြုံမိုင်းနင်းမိပြီးတော့ပောက်ကွဲကသေဆုံးသွားခြင်းဖြစ်တယ်လို့စုံစမ်းသိရှိရကြောင်းသတင်းရရှိပါတယ်ခင်ဗျာ။
နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်နဲ့မန္တလေးစီဆိုင်များမှာဒီကနေ့မနက်ပိုင်းကစတင်ပြီးတော့73စီဝယ်ယူဖို့အတွက်ကားများပြန်လည်တန်းစီနေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စက်တင်ဘာလ18ရက်နေ့ညနေပိုင်းကစတင်ပြီးတော့73စီဆိုင်များမှာဓာတ်ဆီနဲ့ဒီဇယ်မရရှိခြင်းအကန့်အသတ်နဲ့ရောင်းချခြင်းများလှုပ်ဆောင်လာပြီးတော့ဒီကနေ့စက်တင်ဘာလ19ရက်နေ့မှာတော့73စီဆိုင်များမှာကားတန်းများပြန်လည်ဖြစ်လာကြောင်းကားသမားများကပြောဆိုထားပါတယ်။73စီဈေးကျပြီးတော့ဒေါ်လာဈေးတက်လာရင်စီမရှိတော့ဘူးဖြစ်ပြန်တာပဲ။စီဆိုင်တစ်ခုမှာစီပန့်တစ်ခုနဲ့ဝန်ထမ်းတစ်ယောက်ပဲထားပြီးတော့73စီကိုချွေတာပြီးရောင်းတယ်73စီတန်းစီရတာ2နာရီခွဲလောက်ကြာတယ်တမင်စီပန့်ကို2ခုပဲဖွင့်ပြီးတော့မကြကြအောင်လုပ်နေတာဝေးစင်တာနယူးဒေးစီဆိုင်ကအဲ့ဒီလိုလုပ်တာမျိုးမှာထိတ်ဆုံးကပဲလို့တက္ကစီအငားရင်မောင်တို့ကရှင်းပြထားပါတယ်ဒါအပြင်ရန်ကုန်မှာရှိတဲ့73စီဆိုင်များမှာဓာတ်စီကို3000ဘိုးနဲ့ဒီဇယ်ကိုတော့ပြက်လက်နေကြောင်းသိရှိရပါတယ်အများစုသောစီဆိုင်များဟာစီများကိုအကန့်အသတ်နဲ့သာပြန်လည်ရောင်းချနေတယ်လို့သိရပါတယ်အရင်နေ့တွေကဓာတ်စီရောဒီဇယ်ရော9000ဘိုးကန့်တက်ပြီးတော့ရောင်းတယ်ဒီနေ့တော့3000ဘိုးပဲရတော့တယ်ဒါတော့မှစီဆိုင်တွေမှာဒီဇယ်မရတာ92မရတာ95မရတာတွေဖြစ်နေတယ်လို့အေဇီကပိုင်ရှင်တူကပြောဆိုထားပါတယ်အလားတူပဲမန္တလေးမှာလည်းဒီကနေ့မနက်ပိုင်းကစတင်ပြီးတော့73စီဆိုင်များမှာစီများဝယ်ယူဖို့အတွက်ပြန်လည်တန်းစီနေရတယ်လို့သိရပါတယ်နေဒေတာကတပိုင်းတနိုင်စီဆိုင်လုပ်ငန်းရှင်တူကတော့ဒေါ်လာဈေးတက်ပြီးတော့73စီဈေးကျရင်စီတင်သွင်းတဲ့သူတွေကစီမထုတ်ပေးတော့ခြင်းနဲ့စီမရောင်းတော့ခြင်းများအမြဲလိုကြုံတွေ့နေရပြီးတော့အခုလိုမျိုးလှုပ်ဆောင်တဲ့သူတွေဟာလည်းစစ်ကောင်စီဘက်တော်သားစီတင်သွင်းတဲ့ကုမ္ပဏီကြီးများပင်ဖြစ်တယ်လို့ပြောဆိုထားပါတယ် MPDA နဲ့ importer တွေပေါင်းပြီးတော့စီဈေးကျတော့စီတွေမထုတ်ပေးတော့ဘူးအခု PO11 တွေမှာစီတစ်စက်မှမထုတ်ပေးရသေးဘူးနယ်ကားတွေရေတွေကြီးတောင်တွေပြိုလမ်းတွေကပိတ်နေတာကိုနယ်ကားတွေကိုစီမထုတ်ပေးဘူးအခုနယ်တွေဒုက္ခရောက်နေတယ်စီတွေကိုသာထုတ်ပေးရင်စိုင်းတွေမှာလုံလောက်မှာပေါ့အခုက importer တွေကဈေးကျရင်ရုံမှာပြီစီတွေမထုတ်ပေးတော့ PO တွေ cancel တွေထလုပ်ရတယ်PO တက်တန်းကလည်း3ရက်4ရက်လောက်ပဲပေးတယ်နယ်သမားတွေကလုံးဝကိုအဆင်မပြေဘူးဒင်းတို့ကတော့ POC မထုတ်လေကြိုက်လို့ပေါ့လို့နယ်ဒေသက SME စီလုပ်ငန်းရှင်တအုပ်ကရှင်းလင်းပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ